ဓမ္မဝိယာယီဆရာတော်ရှင်ညာနာရေးသားတဲ့ဓမ္မစကပဝုဒနာတုတ်တန်တရားအပိုင်းနှစ်ဒါကြောင့်သမထဝိပဿနာภาวนาတွေကသူ့ကိုဝါမြူလို့မရဖြစ်သွားခဲ့တယ်။တရားလောင်းဟာတေကံနီးလောက်ဖြစ်လာတော့ဒီတရားကဒါပဲပေးမှလား။ဒီထက်မပေးတော့ဘူးလား။ဒါပဲဆိုရင်ငါလူအင်းနဲ့မတိုက်ဆိုင်ဘူး။ငါလူအင်းဖြစ်လို့တခြားတလန်းကိုငါရွေးချယ်ရလိမ့်မယ်ဒီလိုတွေးလာခဲ့တယ်။တရားကျင့်တဲ့အခါမှာခြေခံခဲ့တဲ့ပါရမီခြေခံကြောင့်ဒီလိုဆုံးဖြတ်နိုင်ခဲ့တာပဲ။တရားလောင်းဟာဒီသမထဝိပဿနာတရားတွေကိုဂိယမှုတွေပေလျာကံနေလာခဲ့တယ်။ဒီခါမှာပဲပြိဿဝက်ကြီးတို့ကလည်းတရားလောင်းကိုစိတ်ကိုလာကြတယ်။နောက်ဆုံးတရားလောင်းကိုသူတို့ပြစ်ထားခဲ့ကြတာပဲ။တရားလောင်းဟာဖျားဖြစ်ပြီးတဲ့အခါမှာအဲ့ဒီယူပအယူပဓမ္မတွေကိုအမှားလို့ပိုင်းခြားသိလာတယ်။အခုလိုပြိဿဝက်ကြီးတို့ကိုတွေ့တဲ့အခါမှာဒီမှားကိုထုတ်ပြတာပဲ။တရားအတွက်မှားရင်လန်းကနှစ်ခုဖြစ်တယ်သူရှိကတိရတလူတစ်ခုလည်းမဟုတ်ဘူးလို့ဖះကတရားဟောတဲ့အခါမှာအူဆုံးပြောပြလိုက်တယ်။အစွန်းစူကအမှားပြက်အစရှိတဲ့စကားဒိတ်ပေတွေနဲ့ထပ်တူပဲတရားအတွက်လမ်းမဟုတ်တဲ့လမ်းတွေဖြစ်တယ်လို့ဆိုလိုတာပဲ။ငင်းချမ်းလျောက်ပျော်ရွှင်လူသူဟာငင်းချမ်းလျောက်ပျော်ရွှင်စေနိုင်တဲ့လမ်းမှန်ကိုလျှောက်ရမယ်။လမ်းမကြီးကိုမလျှောက်ရဘူး။လမ်းမကြီးဟာနှစ်ပါးအထိရှိတယ်အစွန်တပါးကနာပါအာယုံကမကုန်ဒုက္ခရဲ့ဆွဲဆောင်မှုနောက်လိုက်တဲ့အစွန်ပဲ။နောက်အစွန်တစ်ခုကဒီနာပါအာယုံဟာလူတွေနဲ့ကင်းအောင်၊ငြိအောင်သမထဝိပဿနာမှုနောက်လိုက်တဲ့လမ်းမဖြစ်တယ်။နောက်အစွန်ကဒီမှာသိနိုင်တဲ့အထိဖြည့်ဖြန့်လေ့လာခဲ့ကြတယ်။ရှင်စဝဂီတို့ကတော့ဖြန့်ပြစရာမလိုလို့ဖျားကမပြခဲ့ဘူး။သူတို့အတူကျင့်ခဲ့ကြလို့ပဲ။ဒီမှာဖြန့်ပြလို့ဒီအစွန်တစ်ခုဟာမလွဲအောင်သိခွင့်ရှိကြပြီ။ဒီမဆက်ကြဟောပွဲရဲ့ဏိဒန်းပိုင်းလေးလာမှုကအစွန်းနှစ်ပါအခွင့်နဲ့ပြည့်စုံပါပြီ။လမ်းတွေ၈ပါးအလေလက်တရားဖရာဟာအစွန်းနှစ်ပါကိုဟောပြီးတဲ့အခါမှာပြိဿဝက်ကြီးတို့ကအလေလက်တရားကိုဆက်ဟောတယ်။ဟောပုံကအစွန်းနှစ်ပါကလွတ်တဲ့အလေလက်တရားကိုငါဖရာကိုယ်တိုင်ထိုးထွင်းသိတယ်။အဲ့ဒီတရားဟာမျက်စိနဲ့ဉာဏ်ပညာကြီးလုတ်ပေးတယ်မိချမ်းမှုအတိထူးမှုနဲ့ထိုးထွင်းသိမှုတွေနဲ့နိဗ္ဗာန်ကိုဖြစ်စေတယ်လို့တန်မိုးဖြတ်ပြကြတယ်။အဲ့ဒီမဂ်ကြီး၈ပါးကတမာဒိဋ္ဌိတမာတဲ့အမြင်တမာသင်္ကပ္ပတမာတဲ့အတွေ့တမာဝါစာတမာတဲ့အပြောတမာကမ္မန္တတမာတဲ့အလုပ်တမာအာဇီဝတမာတဲ့အနေတမာဝါယမတမာတဲ့ကြိုးစားမှုတမာတတိတမာတဲ့နှိုးချမှုတမာတမာတိတမာတဲ့စိတ်ထားမှုလို့ဖြစ်တယ်အခုလေ့လာခဲ့ရသမျှတွေဟာဓမ္မစကြာတရားရဲ့ကိုယ်လေးဖြစ်တဲ့လေ့လာစရာတွေကိုလေ့လာခဲ့ရတာပဲ။ဒါရီရဲ့အပေါင်းအစိတ်အတိတ်တွေကကိုယ်ကိုယ်တိုင်ထိုးထွင်းသိတဲ့တရားဟာအစွန်းနှစ်ပါးမကတ်တဲ့မဂ်ကြီး၈ပါးပဲလို့ဖြစ်တယ်။အဲ့ဒီမှာတရားတန်မှုတွေလည်းထည့်ဟောသွားတယ်။အဲ့ဒီတရားဟာမျက်စိရင်းနဲ့ဖြစ်စီတယ်၊ငြိအင်းမှုအထူးသိမှုနဲ့ထိုးထွင်းသိမှုတွေနိဗ္ဗာန်ရောက်မှုတွေဖြစ်စီတယ်လို့ဖြစ်တယ်။ဓမ္မစကြာတရားမှာလူရင်းကဖះစာပွေတွေ့ရှိရတဲ့ဒီအလေလက်တရားပဲဖြစ်တယ်။ဒါကြောင့်ဒီတရားဟာဓမ္မစကြာဟောပွဲရဲ့ကိုယ်တွေဖြစ်တယ်။အစွန်းနှစ်ပါးဟာဒီကိုယ်တွေရဲ့ဏိဒံပဲ။နောက်မှတွေ့ရတဲ့တစ္ဆာ၄ပါးပြချက်ကဒီကိုယ်တွေတရားရဲ့အတုံးကြပုံပြောပြတဲ့စကားဖြစ်လို့ဏိကုန်ဖြစ်တယ်လို့ပြောခဲ့တာ။ဒီတုတ်တန်ရဲ့လူရင်းဟာဒီမဂ်ကြီး၈ပါးပဲ။ဒီတုတ်တန်ဟောပွဲကိုနားလည်ဖို့ဒီမဂ်ကြီး၈ချက်ကိုအသေးချာနားလည်အောင်လုပ်ရမယ်။ဒါကနားလေရင်ဖရာတရားပေဟာဘုမနားမလည်နိုင်တာမရှိတော့ဘူးဖရာရဲ့တရားဟာဒီမဂ်ကြီး၈ပါးပဲဒီမဂ်ကြီး၈ပါးတရားဟာရှင်းကရှင်းပြီးသားမဟုတ်ဘူးဖရာခေါ်လိုက်မှပေါ်လာတဲ့တရားဖြစ်တယ်ဖရာရဲ့တရားဟာအများပြားမဟုတ်ဘူးဒီမဂ်ကြီး၈ပါးပဲဖြစ်တယ်ဖရာဟောပြောတဲ့အခြားတရားတွေဟာဒီမဂ်ကြီး၈ပါးတရားကိုတန်ဖိုးကူညီပေါ်ဆောင်တဲ့အချက်တွေကိုဟောပြောတာပဲဖြစ်တယ်ဒါကြောင့်ဖရာရဲ့တရားကိုပြောရင်ဒါပဲပြောရမယ်။တရားရမသိတဲ့သူများလုံးပြီးပြောတတ်ကြတယ်။မတရားဖူတရားနိဗ္ဗာန်တရားပရိယတရားစုစုပေါင်းတရား၁၀ပါးလို့ပဲ။မတရားဆိုတာဒီမဂ်ကြီး၈ပါးပြောတာပဲ။ဒီတစ်ခုပဲတရားဟုတ်တယ်။ကျန်တဲ့ဖူတရားနိဗ္ဗာန်တရားပရိယတရားဆိုတာကြီးဟာတရားမဟုတ်ဘူး။မသိတော့မှမှဆိုလို့ရနိုင်တယ်လို့ခြုံကောက်တာတွေပဲ။တရားဟာရှုပ်ရှက်ခက်များပြားတာမဟုတ်ဘူးဒီရှိချက်ပဲအဲ့ဒါတရားပဲကျန်တဲ့ဖျားဟောချက်များပြားဟာတာဝူချေတယ်ချုပ်နေဖွင့်နေထောက်ကူတယ်ဝိညာဉ်နဲ့အဆက်အစလုတ်ချက်တွေပဲ
ဒီရှိချက်မပါပဲအဲ့ဒါကြီးကြီးဆိုရင်ဘာလို့မှမဖြစ်ဘူးအဲ့ဒါကြီးမပါပဲဒီရှိချက်ရှိရင်တော့အလုပ်ဖြစ်တယ်ဒါကိုကြည့်ပြီးဖရာရဲ့တရားဟာဒါပဲဖြစ်တယ်ဆိုတာသိတာလေဒါကြောင့်ဖရာရဲ့တရားကိုလေ့လာရင်ဒီရှိချက်အရာအမိလေ့လာရမယ်ဒီရှိချက်မှာအတိလွဲရင်ဖရာရဲ့တရားပေါ်မှာအတိလွဲတော့တာပဲဒီရှိချက်မှာအတိမှန်ပြီးရင်ဖရာရဲ့တရားမှာလွဲစရာမရှိတော့ဘူးအလုံးအတိမှန်တော့မှာဖြစ်တယ်ဒီရှိချက်ဟာဒီလောက်အရေးကြီးပါတယ်။ဒါကိုသိပြီးဒီရှိချက်ကိုစစ်စစ်ဆက်ဆက်အလွဲချုံမရှိအောင်လေ့လာဖို့လိုတယ်။ဖရာရဲ့တရားဖြစ်တဲ့ဒီစိတ်ပိုင်းရှိချက်ဟာဒီဒီချက်ချာကြည့်ရင်ရိုးရိုးသားသားအချက်တွေဖြစ်နေတာအထင်ရှားတွေ့ရမှာပဲ။အချက်တွေဟာလူတွေရဲ့သူတို့ပတ်ဝန်းကျင်တွေနဲ့ရင်ဆိုင်ရတဲ့အခါတုံ့ပြန်မှုအမူအရာရှိချက်ဖြစ်တယ်။အမြင်တွေ့အပြော့အလုပ်တွေလုံးလပဋိနဲ့တမာရီဆိုတာတွေဖြစ်နေလို့ပဲ။လူဟာသူ့ပတ်ဝန်းကျင်ပေါ်မှာအမြင်တွေအတွေးတွေအပြောတွေအလုပ်တွေအနေတွေလုံးလာတွေတတိတွေတမာတွေလုပ်တာပဲပတ်ဝန်းကျင်ကဒါတွေနဲ့ပဲသူဟာတုံ့ပြန်နေတာပဲသူဟာပတ်ဝန်းကျင်ကကိုယ်နဲ့ဆက်လာတဲ့အခါအာယုံကြည့်တယ်ဘာလဲလို့သိအောင်ပေါ့တွေးလဲတွေးလဲဘာဖြစ်ခဲ့တာလဲဘာဖြစ်လာမှလဲပေါ့ဒီလိုတွေတုံ့ပြန်တယ်လို့လူရင်လူတို့လူရင်လည်းမလို့တို့ပြောဆိုမှုပြုလုပ်မှုနေထိုင်မှုတွေနဲ့လည်းတုံ့ပြန်တယ်ဒီတော့လေပတ်ဝန်းကျင်ပေါ်တုံ့ပြန်မှုတွေပေါ်လုံးလထားမှုဒိဋ္ဌာမှုတွေလည်းလုပ်ပြီးအားဖြည့်မှုတွေနဲ့ပဲတုံ့ပြန်တယ်။ဒီချက်ရှိချက်ဟာလူတွေကပတ်ဝန်းကျင်အပေါ်မှာတုံ့ပြန်တဲ့အချက်တွေပဲ။လူရဲ့လို့ဖြစ်ပြီးဒီချက်တွေမရှိတဲ့သူရဲ့လို့မရှိဘူး။ဒါကြောင့်ဒီချက်တွေဟာမစမ်းကြဲတဲ့ဟာတွေပဲ။ဘယ်ဒီကဘယ်ကာလဘယ်မျိုးကလူဖြစ်ဖြစ်ဝန်းကျင်မှုဒီချက်ရှိချက်နဲ့ပဲတုံ့ပြန်တာပဲ။ဒါကြောင့်ဒီရှစ်ရှစ်ချက်ကိုလူကတုံ့ပြန်တဲ့အချင်းအရာရှစ်ချက်လို့ပြောရမယ်။ဖျားဟောလူကလူတွေမှာဒီချက်တွေရှိတယ်လို့မဟုတ်ဘူး။ဒီချက်ရှစ်ချက်မှာဘယ်လိုရှိရမလဲလို့ဟောလူတာဖြစ်တယ်။လောကကြီးမှာလူတွေဟာမှားကြတာတွေလည်းရှိတယ်၊မှန်ကြတာတွေလည်းရှိတယ်။အားလုံးဟာဒီချက်ရှစ်ချက်မှာပဲမှားကြပြီးဒီချက်ရှစ်ချက်မှာပဲမှန်ကြတာဖြစ်တယ်။ဒီချက်ရှစ်ချက်အပြင်ဘက်ကအရာတစ်ခုခုနဲ့မှားတူမှန်တူဆိုတာမရှိဘူး။မစရာမှန်စရာလည်းမရှိဘူးလို့ဆိုလို့လေဖះဟောလူလာကဒီချက်ရှစ်ချက်တမာဖို့ပဲဖြစ်တယ်တမာတဲ့ဒီချက်ရှစ်ချက်ဟာတရားပဲအတမာတဲ့ဒီချက်ရှစ်ချက်ဟာမတရားပဲတရားတဲ့ဒီချက်ရှစ်ချက်ရှိသူဟာတရားသူဖြစ်တယ်မတမာတဲ့ဒီချက်ရှစ်ချက်ရှိသူဟာမတရားသူတရားမရှိသူဖြစ်တယ်တရားဆောင်ထားရမယ့်အရာဒီနေရာမှာတရားဆိုတာကိုနည်းနည်းရှင်းလင်းထားရမယ်တရားဆိုတဲ့ညီမစကားဟာဓမ္မဆိုတဲ့စကားကစဉ်သက်တဲ့စကားဖြစ်တယ်။တရားဆိုတာတရားဆိုတဲ့ပါဠိစကားတန်ပြောင်းနေ။တရားကိုတရားလို့ခေါ်ပြီးတရားကိုတရားလို့ခေါ်တာပဲ။တရားနဲ့ဓမ္မဟာဒီနေ့ပါဠိမှာရှိနေတဲ့ဓမ္မနဲ့အတူပဲ။ရုပ်တွေကိုပြတာကကာလလျောက်ဖြစ်တာပဲ။ဒါကြောင့်တရားဆိုတဲ့ညီမစကားဟာပါဠိကျုပ်ပြောင်းစကားဖြစ်တယ်။အတိတ်တွေကစောင့်ထားရမယ့်အရာအဆောင်လို့ရတယ်။တမာတဲ့အမြင်တွေးစားတဲ့လူတုံ့ပြန်မှုအမူအရာရှစ်ချက်ဟာလူစောင့်ထားရမယ့်အရာဖြစ်တယ်။ဒါကြောင့်ဒီတမာတဲ့အချက်ရှစ်ချက်ဟာတရားဖြစ်တယ်။မတမာတဲ့အမြင်တွေးဖြစ်တဲ့တုံ့ပြန်ချက်ရှစ်ခုဟာလူစောင့်ထားရမယ့်အရာမဟုတ်ဘူး။ဒါကြောင့်အဲ့ဒါတွေဟာမတရားတွေဖြစ်တယ်ဆိုလိုတာပဲ။မတရားဟာအဓမ္မပေါ့။ဒါကြောင့်ဖះဟောတဲ့တရားဓမ္မဟာလူတွေစောင့်ထားရမယ်တမာတဲ့အမြင်တမာတဲ့အတွေ့အစရှိတဲ့အချက်ရှိချက်ပဲဖြစ်တယ်။တခြားမရှိဘူး။ဒီတော့ဒီတမာတဲ့အမြင်အစရှိတဲ့အချက်တွေဟာဘယ်လိုဟာတွေဖြစ်တယ်ဆိုတာအမှန်သိဖို့သိအရေးကြီးရဲ့။ဒါကိုလေ့လာကြရမယ်။ဒါမသိရင်ဖះတရားတွေဘယ်လောက်လေ့လာသိရှိပြီးမှတရားမသိပဲရှိနေမယ်။တမာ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 ဆိုတဲ့စကားဟာပါဠိဘာသာတမာဆိုတဲ့စကားကိုမြန်မာမှုပြုထားတဲ့စကားပဲပါဠိဘာသာတမာဆိုတဲ့စကားဟာစန့်ကျင်ဘက်ကမိစ္ဆာလူဖြစ်တယ်မိစ္ဆာဆိုတာမှားရင်ချွတ်ချုံမှုလို့အဓိပ္ပာယ်ရှိတယ်ဒီတော့တမာဆိုတာမှန်ကန်ဖြောင့်မတ်မှုလို့မှန်ကန်ဖြောင့်မတ်မှုလို့ရမှာပဲဒါကြောင့်တမာကတမာကိုတမာတမတ်လို့ပြောကြတယ်ဒါပေမဲ့အဓိပ္ပာယ်အပြစ်ရကောင်းမှရမယ်စကားလုံးကြီးရဲ့အဓိပ္ပာယ်ဟာစကားတရားအနက်လောက်နဲ့မလုံလောက်တတ်ဘူး။ဒါကြောင့်ဒီထက်ချက်ဖွင့်ကြရလိမ့်မယ်။ပညာအစုတရားအစိတ်ပိုင်း
တမာတဲ့အမြင်တမာတဲ့အတွေ့အဆရှိတာတွေဟာမတမာတဲ့အမြင်အတွေ့အဆရှိတာတွေရဲ့စန့်ကျင်ဘက်ပဲဒီတော့မတမာတဲ့အမြင်တွေ့ဆတာတွေကိုဖခင်ကဘယ်ဟာတွေလို့တတ်မှတ်ထားတယ်လဲဒါကိုကြည့်ရမယ်ဖခင်ကဒီဓမ္မစကြာဟောကမှာပဲအမှားအယွင်းအစွန်းချင်းတွေကိုပြောခဲ့ပြီးဖြစ်တယ်အဲ့ဒါတွေဟာအစွန်းနှစ်ခုလို့ပဲဒီစွန်းတွေဟာမိစ္ဆာတွေပဲမတမာတွေပေါ့ဒီတော့မတမာတဲ့အမြင်တွေအစရှိတာတွေဟာအစွန်းနှစ်ခုကမလွတ်တဲ့အမြင်တွေအစရှိတာတွေပဲပေါ့တမာတဲ့အမြင်တွေအစရှိတဲ့အချက်၈ချက်ဆိုတာအစွန်းနှစ်ခုကလွတ်တဲ့အမြင်တွေအစရှိတဲ့အချက်၈ချက်ပဲဖြစ်တယ်ဒါဆိုရင်တမာတဲ့အမြင်အစရှိတာတွေကိုမမားအောင်မလုပ်နိုင်စရာမရှိဖြစ်မယ်တမာတဲ့အမြင်ဒီတော့တမာတဲ့အမြင်အရာကောက်ကြကောက်ကြပါစို့ဘလူမြင်တာဟာတမာတဲ့အမြင်ဖြစ်တယ်လေကာမဒုက္ခချမ်းသာအစွဲနောက်လိုက်မြင်တဲ့အမြင်လည်းမဟုတ်ရဘူးကာမဂုဏ်အာယုန်တွေနဲ့ကင်းဝေးမှုနောက်လိုက်တဲ့အမြင်လည်းမဟုတ်ရဘူးဒီမြင်နှမျိုးကလွတ်တဲ့အမြင်ပဲလို့ဖြေရလိမ့်မယ်ဒီမြင်နှမျိုးကလွတ်တဲ့အမြင်ဟာဘလူမြင်တာဖြစ်တယ်လေကာမဒုက္ခအစွဲနောက်လိုက်တာဖြစ်ဖြစ်ကာမဒုက္ခအစွဲနောက်မလိုက်ဘဲငင်းဆန်ပြီးကိုယ်ပင်ပန်းခန္ဓာပဲဖြစ်ဖြစ်ဆင်းရဲတယ်အဲ့ဒီဆင်းရဲကိုဆင်းရဲလို့မြင်တာဟာဒီအမြင်မျိုးကလွတ်တဲ့အမြင်ဖြစ်တယ်ဆင်းရဲတာကိုဆင်းရဲတယ်လို့မြင်တဲ့အမြင်ကတမာတဲ့အမြင်ဖြစ်တာပေါ့မတမာတဲ့အမြင်ကတော့ဆင်းရဲတာကိုချမ်းသာတယ်လို့မြင်တဲ့အမြင်ဖြစ်တယ်အဆုံးကတ်တဲ့အမြင်နှစ်မျိုးဟာဆင်းရဲတာကိုမဆင်းရဲပဲချမ်းသာတယ်လို့မြင်သလားဆိုတာစစ်ကြည့်ရမယ်ကာမဒုက္ခဆွဲဆောင်မှုနောက်လိုက်သူနဲ့ကာမဒုက္ခဆွဲဆောင်မှုငြင်းဆန်သူဒီနှစ်ဦးဟာတကယ်မှဆင်းရဲသလားချမ်းသာသလားစစ်ကြည့်ရမယ်ဒီလိုနှစ်ဦးလုံးနဲ့တကယ်မှဆင်းရဲကြတယ်ဒါပေမဲ့နှစ်ဦးလုံးကလည်းသူတို့ချမ်းသာကြတယ်လို့မြင်ကြတယ်ကာမတုခညှိနေရတာနောက်လိုက်တာရဲ့ချုပ်နေမှုကိုမခွဲနိုင်မခွာနိုင်ဖြစ်တာတွေနဲ့ကာမတုခနဲ့မဖြစ်အောင်နေထိုင်မှုရဲ့အရာအဝါပြောမစုံဖြစ်နေတာတွေဟာလောကမှာအထင်ရှားရှိတယ်ဒါရီယာသူတို့ဘဝကိုသူတို့ချမ်းသာတယ်လို့အကောင်းထင်မှုတွေပဲဖြစ်တယ်တကယ်ကတော့ကာမတုခညှိနေမှုနောက်လိုက်သူရောကာမတုခညှိမှုကကင်းအောင်နေမှုနောက်ကိုလိုက်သူရောနှစ်ဦးလုံးဟာကောင်းနေကြတာမဟုတ်ဘူးကိုယ့်အချင်းနဲ့ကိုယ်ကောင်းနေမြင်နေကြသူတွေဒါဖြစ်တယ်ကာမတုခညှိမှုဟာကာမဂုဏ်အာယုန်တွေထဲမှာတကယ်ရှိတာမဟုတ်ဘူးရှိတယ်လို့ဖြစ်လာအောင်ကိုယ်ကခံစင်းယူရတာဖြစ်တယ်ဒီတော့ကောင်းအောင်ကိုယ့်ဟာကိုယ်လှည့်စားယူရတာယူလှည့်စားယူရတယ်လို့အဓိပ္ပာယ်ရှိတယ်ဒီတော့ကာမတုခညှိရတာရဲ့အကောင်းဟာစိတ်ကစားအကောင်းဆိုတာထင်ရှားတာပေါ့ကာမတုခနဲ့မညှိအောင်ကိုယ်ပင်ပန်းခံနေတာဟာလည်းစိတ်ကစားတွေပဲငါသူအဆရှိတဲ့လောကရဲ့တကယ့်အရှိတွေကိုအရှိမဟုတ်ဘူးမြင်ရအောင်မနှောအာယုအင်္ကာကိုအလုံးမလုံးပဲထားတယ်ပြီးတော့အာယုတွေကိုအစုအာယုအဖြစ်ကစိတ်ဖဲ့ကြည့်တယ်ဒီတော့ကာမတုခညှိရဲ့ဘေးရန်ကအေးပြီးကောင်းနေမြင်ကြတယ်တကယ်တော့အစုအရှိကိုအစုအရှိတိုင်းမမြင်အောင်လုပ်နေတာဖြစ်တဲ့အတွက်မှားယွင်းတဲ့အာထုံမှုကြီးဖြစ်တယ်။ဒါကြောင့်ဒါဟာတကယ်ကောင်းနေတာမဟုတ်ပဲစိတ်ကစားနဲ့ကောင်းနေတာပဲဖြစ်တယ်။ဒါရီကြောင့်ဒီမြင်နှစ်ခုလုံးဟာမှားယွင်းတဲ့မိစ္ဆာအမြင်တွေပဲဖြစ်တယ်။မတမာတဲ့အမြင်တွေပေါ့။ဆင်းရဲကိုချမ်းသာလို့မြင်တဲ့အမြင်တွေဖြစ်တာပေါ့။တမာတဲ့အမြင်ကတော့အဲ့ဒီဘဝရဲ့ဆင်းရဲကိုဆင်းရဲလို့မြင်တဲ့အမြင်ပဲဖြစ်တယ်။ကာမယုပအယုပဘဝအလုပ်တွေကိုဆင်းရဲလို့မြင်တဲ့အမြင်ဟာတမာတဲ့အမြင်ပဲပေါ့ဆင်းရဲနှစ်မျိုးဆင်းရဲကိုဆင်းရဲလို့အမှန်တိုင်းမြင်တာဟာတမာတဲ့အမြင်ဖြစ်တယ်ပြောခဲ့တယ်ဆင်းရဲဆိုတာဘယ်လိုဖြစ်တယ်ဆိုတာရှင်းအောင်မှဖြစ်တယ်ဆင်းရဲဟာနှစ်မျိုးရှိတယ်ပထမဆင်းရဲကခံစားမှုဆင်းရဲပဲနောက်တစ်မျိုးကဘဝဆင်းရဲဖြစ်တယ်ဒီတမာတဲ့အမြင်ကမြင်တဲ့ဆင်းရဲကပဲဆင်းရဲလေဘဝဆင်းရဲကိုမြင်တာဖြစ်တယ်ဝေဒနာခံစားမှုဆင်းရဲကိုမြင်တာဟာတမာတဲ့အမြင်မဟုတ်ဘူးကာမညှိတာနဲ့ကာမလွတ်တာနှစ်မျိုးလုံးမှာပဲခံစားမှုအရာဆိုရင်ချမ်းသာဒုက္ခတွေရှိကြတယ်ဘဝအနေထားအရာဆိုရင်ဒါဒီနှစ်မျိုးလုံးမှာချမ်းသာဆိုတာမရှိဘဲဆင်းရဲအတိရှိဆင်းရဲအတိရှိတာဖြစ်တယ်ဒီမှာခံစားမှုဝေဒနာဆင်းရဲဆိုတာဟာတိလွယ်ပေမဲ့ဘဝဆင်းရဲဆိုတာကတော့အတိနည်းနည်းမလွယ်ဘူးဒီထဲမှာဘဝဆိုတာတော့အတိတ်တွေကအတော်ကောက်ယူရဖို့ရှိတယ်ဘဝအရာကောက်ဘဝဆိုတာကိုမွေးဖွားကတည်ဆုံးတဲ့အထိအတွင်းတည်ရှိနေမှုကိုထင်ကြတယ်
ဒါကလူနဲ့လူပတ်ဝန်းကျင်မှာရှိသမျှအရာတွေကိုအဆက်ဆက်လုပ်ပြီးအဲ့ဒီဝန်းကျင်မှာဖြစ်ပွားလာမှုဖြစ်လို့မျိုးတည်အတွင်းဖြစ်တည်မှုကိုဘဝလူခေါ်တာဖြစ်တယ်။လောကကြီးကိုနောက်ခံထားပြီးခေါ်တဲ့အခေါ်ပေါ့။လောကကြီးထဲမှာဖြစ်လာတာဖြစ်လို့အဲ့ဒီဖြစ်လာတဲ့အရာကိုဘဝခေါ်တာပဲ။ဒါကပြန်ကျင်းလို့မှာလေ။လူဖြစ်မျိုးတည်အတွင်းအကောင်းဆုံးလူနောက်ခံထားရင်အဲ့ဒီလူပေါ်မှာအမှုမျိုးမျိုးဖြစ်ပွားချက်တွေရှိပါတယ်။အဲ့ဒီဖြစ်ပွားချက်တွေဟာဘဝတွေပါပဲ။ဘဝဆိုရင်စကလုံးရဲ့စကားတရားနဲ့ကဖြစ်ချင်းဆိုတာလောက်ပဲဒီတော့ဘဝရဲ့အနက်ကိုကောက်တဲ့အခါတက္ကနာအလိုက်အရာတွေကွဲသွားတာပဲဒီလောကလုံးခြုံကြည့်တဲ့တက္ကနာဆိုရင်မွေးပေအတွင်းတည်ရှိနေတဲ့လူဖြစ်ကိုဘဝကောက်မှာပဲလူအကျင့်စီရင်ကောင်းဆိုးကြည့်တဲ့တက္ကနာဆိုရင်လူလှုပ်ရှားမှုတွေကိုပဲဘဝအရာကောက်မှာပဲလူပြုမှုလှုပ်ရှားမှုအကောင်းဆိုးလူအချားရာရင်နဲ့ရှင်နာကြလူဘဝလူခေါ်ရတာပဲလူအကောင်းဆုံးနဲ့ရှင်တော့လူဖြစ်ကိုဘဝခေါ်လို့မရတော့ဘူးလူလှူရှာမှုအကောင်းဆုံးတွေကဘဝလူခေါ်ရတော့မှာဖြစ်တယ်ဒီတော့လူဖြစ်တည်ရှိနေမှုကိုဘဝခေါ်တာကတိတ်အတုံးမတည့်ဘူးအတိတ်တွေကပြန့်နှံ့တယ်လူပြုမှုလှူရှာမှုတွေကဘဝခေါ်တာကတော့ထိမိတယ်အတုံးအတော်ကြီးကြတယ်ပေါ့လူဖြစ်ကိုဘဝယူတာဟာလူကောင်းစားရေးအတွက်ဘဝကိုသင်္ကန်းစားယူလို့မရဘူးယူရင်လည်းမတိပဲယူရတာဖြစ်လို့တလွဲဖြစ်မှာပဲလူလှူရှာမှုဘဝယူရင်တော့လူကောင်းစားရေးအတွက်ပြုပြင်စရာသင်္ကန်းစာယူလို့ကောင်းကောင်းရမယ်။ဒါကြောင့်ဘဝအရာယူတဲ့အခါမှာလူဖြစ်ယူတာဟာမကြည့်ရဘူး။လူလှူရှာမှုကိုယူတာဟာအမြဲအမြဲရှိရှိယူတာဖြစ်တယ်။ဒါကြောင့်ဘဝအရာဟာလူဖြစ်မဟုတ်ဘူးလူလှူရှာမှုပဲ။ဒါဟာဘဝအရာယူဖို့ပဲလူဖြစ်ကိုဘဝယူတာဟာအတိညာဉ်အနေပါရှိတဲ့လူတွေရဲ့တော်တော်ယူလို့ယူလို့တတ်တဲ့အယူပဲဒီလိုမှတ်သားရမယ်လူလူကျူးတာဒီနေရာမှာတော့လူကိုချင်းတိတ်ခါတိဆောက်မှုဆိုင်ရာဘာသာရက်ကပြောတဲ့နေရာဖြစ်တော့ဘဝနဲ့ဟာပေါ့ပေါ့ရွရွကောက်လို့မရဘူးလူလူရှာမှုတိုင်းကောင်းဆိုးဘဝဖြစ်တယ်လို့ဒီနေရာမှာမကောက်ဘူးတချို့လူကလုတ်တဲ့ကိုယ်နှုတ်နှလုံးလှူရှာမှုတွေကဘာဖြစ်မှမရှိတယ်လို့မပြောပါလောက်တဲ့အမှုတွေဖြစ်တယ်အမှုမျိုးတဲ့အမှုကြီးလို့ပြောရမှာပဲပေါ့အဲ့ဒီလိုအမှုမျိုးဆိုရင်ဒီနေရာမှာဘဝအရာမကောက်ဘူးဘဝဆိုတာပြောပါလောက်တဲ့ကိုယ်နှုတ်နှလုံးလှုပ်ရှားမှုဖြစ်တယ်ကိုယ်နှုတ်နှလုံးလှုပ်ရှားမှုတွေဟာလူချင်းချင်းဆက်ဆံတဲ့အခါမှာအတုံးချရတာတွေပဲအဲ့ဒီမှာလူကျူးမှုမပါဘူးဆိုရင်အမှုဖြစ်ပေမဲ့အမှုမမြောက်ဘူးပြောရမှာပဲအကောင်းဖြစ်စေအဆိုးဖြစ်စေတစ်ခုခုမှာလူကျူးမှုပါမှအမှုမြောက်တဲ့အမှုလို့ပြောရတာဖြစ်ရတယ်ဒါကြောင့်ဒီနေရာမှာဘဝဆိုတာလွန်ကျူးတဲ့ကိုယ်နှုတ်နှလုံးအမှုတွေကိုအရာကောက်ရမှာဖြစ်တယ်။အဲ့ဒါမှဘဝဖြစ်တယ်ပေါ့။ဒါဟာဘဝရဲ့အရာကောက်အတိတ်ပဲပဲ။ဘဝအတိတ်ပဲကိုသိပြီဆိုတော့ဘဝစင်းရဲကိုသိဖို့လည်းလမ်းပွင့်ပါတယ်။ဘဝဆိုတာလွန်ကျူးတဲ့ကိုယ်နှုတ်နှလုံးထုတ်ရှားမှုဆိုတော့လွန်ကျူးမှုတွေဟာဘေးဒဏ်အသင့်ခံရတာကြီးကြီးပဲ။လွန်ကျူးရဲ့ဆိုတာအပေါ်နဲ့အလိုတစ်ခုခုဖြစ်တာပဲ။အဲ့ဒီတစ်ခုခုဟာမတည်ငြိမ်မှုရဲ့အမြင်တွေပဲအကောင်းဟာပူလာဆိုရင်အဆိုးဟာလိုတာပဲပေါ့ဒီနှစ်ခုလုံးဟာလူကိုဝန်တက်စေမယ့်အရာတွေကြီးဖြစ်တယ်အဲ့ဒီဝင်ပြီးထမ်းရခြင်းဟာမလွတ်လပ်မငြင်းချမ်းမှုဖြစ်တာပဲဒါဟာစင်းရဲပေါ့ကာမယူပအယူပတွေဟာကိုယ်နှုတ်နှလုံးလုံးကျူးတိဆောက်မှုတွေဖြစ်တယ်ဒါကြောင့်ဒါတွေဟာဘဝတွေဖြစ်တယ်စင်းရဲတွေလည်းဖြစ်တယ်ကာမယူပအယူပဒါရီယာသူတို့ဘဝကိုသူတို့ဆင်းရဲတယ်လို့မမြင်ကြဘူးသူတို့အောက်အောက်ဘဝတွေဒါဆင်းရဲတယ်သူတို့ဘဝကတော့ချမ်းသာတယ်လို့မြင်ကြတယ်တကယ်တော့သူတို့ဘဝတွေအလုံးဟာဆင်းရဲတာပဲဖြစ်တယ်ဆင်းရဲတဲ့ဘဝတွေကိုဆင်းရဲအစ်စ်တွေဖြစ်တယ်လို့မြင်တာဟာတမာတဲ့အမြင်ပဲဝိဒနာဆင်းရဲကိုဆင်းရဲလို့မြင်တာကိုတမာတဲ့အမြင်လို့ပြောတာမဟုတ်ဘူးလေဒါဖျားဖို့ထုတ်လိုက်တဲ့တရားတွေကအစိတ်ပိုင်းတစ်ခုဖြစ်တဲ့တမာတဲ့အမြင်ဆိုတဲ့အစိတ်ပိုင်းရဲ့တိကျတဲ့အရာတောက်ပဲဖျားတရားကိုချင့်ကပ်လည်လာတဲ့အခါတရားရဲ့အစိတ်ပိုင်းတစ်ခုဟာတစ်ခုမှတစ်ခုတိုင်းရဲ့အရာတောက်ဒီလွဲချော်မခံရဘူးအလုံးနဲ့အရေးကြီးတဲ့တစ်ချက်ကလေးလွဲချော်ရင်လည်းတရားနဲ့အဝေးကြီးဝေးရဖို့မှအတိအချဖြစ်တယ်အခုတရားရဲ့ပထမဆုံးအစိတ်ပိုင်းဖြစ်တဲ့တမာတဲ့အမြင်ကိုအရာတောက်ခဲ့တယ်တမာတဲ့အမြင်ဟာတရားအစိတ်ပိုင်း၈ခုရဲ့မှာ၈ဦးဆုံးအပြောခံရတဲ့အစိတ်ပိုင်းပဲတရားအစိတ်ပိုင်းတွေရဲ့မဟုတ်ဦးလို့ပြောရမယ့်အစိတ်ပိုင်းဖြစ်တယ်ဒီမဟုတ်ဦးတေချာဖို့လိုတယ်ဒါကိုအမိယတိဆောက်မိရင်အတော်ကြီးအောင်မြင်နိုင်မယ်ဒ
ဒါကြောင့်ဒီလိလာခဲ့ချက်ကိုနားဝင်တဲ့အချိန်အထက်ထက်လိလာရလိမ့်မယ်။ဘဝရည်ရဲ့ဒုက္ခဖြစ်နေတဲ့အဖြစ်ကိုမလွဲမချော်ပဲမြင်တာကိုတမာတဲ့အမြင်လို့အရာလိလာခဲ့ကြတယ်။ဒီမြင်ဟာအစွန်းနှပါမကတ်တဲ့အမြင်ပေါ့။အစွန်းနှပါကဘဝရည်ဖြစ်ကြတယ်မဟုတ်လား။အစွန်းကြီးကတစုံနဲ့တစုံဆန့်ကျင်ကြပြီးမှဘဝရည်ကြီးဖြစ်ကြတယ်။တမာတဲ့အမြင်ဟာဒီအစွန်းနှစ်ခုကိုမကတ်ဘဲဒီအစွန်းတွေရဲ့တစ်ဖက်စွန်းစီမှာမရှိဘူးအစွန်းနှစ်ခုရဲ့အလယ်မှာတည်တာဖြစ်တယ်တမာတဲ့အမြင်ဟာအောက်အစွန်းဖြစ်တဲ့ကာမတုခညိတာနောက်လိုက်တဲ့အမြင်လည်းမဟုတ်ဘူးပြီးတော့အထက်အစွန်းဖြစ်တဲ့ကာမတုခမရှိအောင်အတွေးတွေလွှဲထားတာနဲ့ကာမတုခတိဆောက်เสียအဆုရှိသမှုတိသစ္စာကိုဖျက်ဆီးတာတွေဆိုင်ရာတို့နောက်လိုက်တဲ့အမြင်မျိုးမဟုတ်ဘူးအာယုန်နာဘာကာမဂုဏ်တရားရဲ့ချမ်းသာဒုက္ခတွေနဲ့ထိဆက်ပြီးမြင့်ကဲ့တဲ့အမြင်ဖြစ်တဲ့အတွက်တမာတဲ့အမြင်ဟာအလေလက်ဖြစ်တယ်ပေါ့ဒါဆိုရင်တမာတဲ့အမြင်ပေါ်ပြီပေါ့တမာတဲ့အမြင်ကိုပုံမူသိရှိနေဖို့နောက်တစ်မျိုးနဲ့မှတ်သားသိရှိမယ်ဆိုရင်ဒီလိုသိတဲ့နဲ့မတမာတဲ့အမြင်ကိုနှမျိုးထားရမယ်ကာမဒုက္ခလိကနိယောကအစွန်းဆိုင်ရာအထက်ကိလမထာနိယောကအစွန်းဆိုင်ရာအမြင်တွေဖြစ်တယ်ဒီမြင်နှမျိုးကလွတ်တဲ့အမြင်ကတော့တမာတဲ့အမြင်ပေါ့အမြင်၃မျိုးဒီရောအမြင်တွေဟာ၃မျိုးဖြစ်နေတယ်ကာမတုခလိကအမြင်အတ္တကိလမထအမြင်တမာတဲ့အမြင်တွေပေါ့ဒီမြင်၃ခုဟာအရှိ၃ခုဖြစ်နေတာတွေ့ရတယ်အရှိ၃မျိုးအရှိ၃ခုဟာသစ္စာ၃ခုတွေပေါ့သစ္စာ၃ခုဟာပရမတ္ထသစ္စာသမုဒိသစ္စာအရိယသစ္စာလို့ပဲပရမတ္ထသစ္စာဆိုတာအခြေခံအရှိရဲ့အမြင်ဖြစ်တယ်အစိတ်ရှိပေါ့သမုဒိသစ္စာဆိုတာကအခြေခံစိတ်ပိုင်းကလေးတွေဖွဲ့ဆက်စုဝေးနေတာရဲ့အမြင်ပဲဒါကြောင့်ဒီသမုဒိသစ္စာကိုအစုအရှိလို့သိရမယ်အရိယသစ္စာကတော့အစိတ်ရှိလည်းမဟုတ်ဘူးအစုရှိလည်းမဟုတ်ဘူးအစုအဝေးရဲ့နှုတ်ရှားမှုအရှိဖြစ်တယ်ဒါကြောင့်အမှုအရှိလို့အရိယသစ္စာကိုခေါ်ရမယ်မြင်သူ၃မျိုးဒီသစ္စာ၃မျိုးဖြစ်တဲ့အရှိ၃ကြားဟာမြင်၃မျိုးရဲ့အမြင်ခံတွေအတိအသေးဖြစ်ကြတယ်အစုရှိကိုကာမတုခလိကအစွမ်းအမြင်ရှိသူကမြင်တယ်အစိတ်ရှိသူကိုအတ္တကိလမထအစွမ်းအမြင်မှားကမြင်တယ်အမှုရှိကိုမှတမာအမြင်ရှိသူကမြင်တယ်ဒီတော့တမာတဲ့အမြင်ဟာအစိတ်ကိုလည်းမမြင်ဘူးအစုကိုလည်းမမြင်ဘူးအမှုမြင်ဖြစ်တဲ့အမြင်ဖြစ်တယ်အမှုဆိုတာအစိတ်လည်းမဟုတ်ဘူးအစုလည်းမဟုတ်ဘူးအစိတ်ကြည့်သူကအတ္တကိလမထတမာပဲအစုကြည့်သူကတော့ကာမတုခလိကတမာပေါ့ဒီမြင်စရာ၃မျိုးကြည့်ပြီးသူမြင်တဲ့အရာကသူ့ကိုဘယ်လိုသူဆိုတာခွဲပြနေတယ်။ကာမတုခလိကတမာဟာအစုမြင်သူဆိုတော့သူမြင်ရတဲ့အရာတွေဟာအကောင်ကြီးအခြေကြီးဖြစ်နေရတယ်။ဒီတော့အကောင်ထဲကိုမြင်တတ်သူဆိုရင်ဒီသူကိုကာမတုခလိကအစွန်းတိမှာအစွန်းတိမှာရှိတဲ့သူလို့သိပေးရမယ်။အတ္တကိလမထတမာကတော့အကောင်ထဲဆိုတာကိုလုံးလုံးမမြင်ဘူးပဲ။သူကအကောင်တစ်ခုအထည်တစ်ခုတွေ့ပြီဆိုရင်အဲ့ဒါကိုတစိမ့်စီတစလီဖြစ်အောင်အသေးဆုံးရတဲ့အထိဖဲ့ချွေကြည့်တာပဲပြီးတော့အစိတ်တစ်ခုတိုင်းကအစုဖြစ်တာဝန်ခံနိုင်တာမဟုတ်ဘူးဒီတော့အစုဟာအရှိမဟုတ်ဘူးအထင်နဲ့ဖြစ်တယ်အစိတ်တွေကအရှိဖြစ်တယ်ဆိုပြီးအစိတ်ကိုယ်ကမြင်သူဖြစ်တယ်ဒီလိုအစိတ်ကိုယ်ကမြင်တတ်တာကိုကြည့်ပြီးဒီလိုမြင်တတ်သူအတ္တကိလမထတမားဆိုတာသိရမယ်ဒီလိုအစိတ်မြင်အစုမြင်မြင်တတ်သူတွေဟာအစွမ်းမြင်မြင်မတမာအမြင်မြင်လို့သိရမှာပေါ့တမာတဲ့အမြင်ရှိသူကအစိတ်ကိုလည်းမကြည့်ဘူးအစုကိုလည်းမကြည့်ဘူးအမှုကိုလည်းကြည့်သူဖြစ်တယ်။ဒါကြောင့်တမာမြင်ရှိသူကတရားသူဖြစ်တယ်။ဘယ်လိုစစ်ကြည့်ကြမလဲ။အစိတ်မြင်သူကတရားနဲ့မတရားဘူးဆိုတာကိုသိနိုင်တဲ့အနေအထားမရှိဘူး။အစိတ်ကသူ့သဘောသူဆောင်ပြီးဖြစ်ပျက်နေတာဟာတရားတာမဟုတ်ဘူး။ဒီလိုတဘာဝတရားကြီးသူ့အတူဆောင်ပြီးဖြစ်ပြနေရအောင်တရားလို့ထင်သူအတော်များတယ်။အဲ့ဒါအတော်ပဲမှားတယ်။ဒါတရားဆိုရင်ဒါတိလို့ပါအကျိုးရှိမှလည်းပါဖြစ်လာမှလည်းပေါ့။ဒါတိလို့လောဘဒေါသမောဟတွေငြိမ်းနေပြောချင်မလားပဲ။ဒီလိုပြောရင်မှားမှာပဲ။ဒါတိလို့လောဘဒေါသမောဟမဖြစ်တာဟုတ်ကောင်းဟုတ်မယ်။လောဘဒေါသမောဟမဖြစ်ပေမဲ့အလောဘအဒေါသအမောဟတွေဖြစ်လာတာမဟုတ်ဘူး။အလောဘအစရှိတာတွေပါမဖြစ်တာပဲ။ဒီလိုတဘာဝအဖြစ်ပြည့်မြင်လို့လောဘအစရှိတာတွေမဖြစ်တာဟာဘာသဘောတရားမှမရှိလို့မဖြစ်တာမျှပဲဖြစ်တယ်။တလက်တာအိတ်တက်သေးတဲ့ခလေးငယ်လောဘအစရှိတာတွေမဖြစ်တာမျိုးပဲ။အလောဘအစရှိတာတွေဖြစ်လို့လောဘအစရှိတာတွေမဖြစ်တာကအကောင်းဖြစ်တယ်။
သာသဘောတရားမှမသိလို့လောဘအစရှိတာတွေမဖြစ်တာဟာအလကားပဲဘာမှအကျိုးမရှိဘူးတခြားအစိတ်တွေမြင်ပြီးတဘာဝတရားကြီးရဲ့သူ့သဘောသူဆောင်နေတာကိုမြင်တာဟာတရားမဟုတ်ဘူးလို့သိရမယ်တဘာဝတရားနဲ့ကျင့်ရမယ်တရားဒါကိုတရားလူထင်ကြတာဟာတရားနဲ့ဝေးကြလို့လူစကားလောက်ပဲတည်တော်လို့ပဲဖြစ်ပုံကတဘာဝတရားကတရားဆိုရင်စကားနဲ့အကျင့်အကြံဘာဝနာတရားဆိုတာကတရားဆိုရင်စကားဟာတရားဆိုရင်အတန်တရားချင်းအတူဖြစ်လို့တူရထင်ပြီးပြောကြတာဖြစ်နေတရားဆိုတာတရားကအတန်ပြောင်းလာတာဖြစ်နေတရားဟာဓမ္မတို့ဓမ္မတို့ကိုခေါ်တာပဲဒီလိုပြောခဲ့တယ်အတိတ်တွေကအဆောင်လို့ရတယ်လို့လည်းပြောခဲ့တာကအကျင့်ဘာဝနာတရားရဲ့ဓမ္မဆိုတဲ့စကားလုံးရဲ့အနတ်ပဲတဘာဝတရားဆိုတဲ့စကားကတရားရဲ့အနတ်မဟုတ်ဘူးဒီနှစ်ခုမှာတရားဓမ္မဆိုပြီးအတန်တူပေမဲ့ဆိုလိုချက်ချင်းမတူကြဘူးဘာဝနာတရားမှာပါတဲ့တရားရဲ့အနတ်ကအဲ့ဒီဘာဝေတ္တဓမ္မကိုစောင့်ထားလို့ဖြစ်တယ်ဒါကိုပါဠိလိုဝိကဟလုတ်ရေဒါရီတိတိဓမောလုတ်ပြီးတဘာဝတရားမှာပါတဲ့တရားရဲ့အနတ်ထွက်မယ်ဒါရီယတိတိဓမောဝိကဟလုတ်ရင်ဘာဝနာတရားမှာပါတဲ့တရားရဲ့အနတ်ရမယ်တရားဆိုတာဆောင်တတ်တဲ့အရာလို့လုတ်ရင်တဘာဝတရားရမယ်တရားဆိုတာဆောင်အပ်တဲ့အရာလို့လုတ်ရင်ကျင့်ရမယ်တရားရတယ်ပဲဘာဝနာတရားကိုတရားလို့ခေါ်ရတာကဆောင်ထားအပ်လို့ဓမ္မမဟုတ်ရင်ဆောင်အထားခံရတဲ့အရာဖြစ်လို့ဘာဝေတ္တဓမ္မကိုတရားလို့ခေါ်တာဖြစ်တယ်။တဘာဝကိုတရားလို့ခေါ်တာကတော့သူ့အဖြစ်အပျက်သဘောကိုသူဆောင်နေလို့ဓမ္မမဟုတ်ဆောင်တတ်လို့တဘာဝကိုတရားလို့ခေါ်ရတာဖြစ်တယ်။တဘာဝလောကကြီးဟာတဘာဝတရားလို့ခေါ်ရပေမယ့်ကျင့်ရမယ့်တရားမဟုတ်ဘူး။သူ့သဘောသူဆောင်နေလို့တရားခေါ်ရတာမျှပဲဖြစ်တယ်။အတ္တကိလမထသမားအမည်နဲ့အစိတ်တွေဟာအဖြစ်အပျက်တွေပါပေမဲ့ဘာမှအကျိုးမရှိဘူးတရားလည်းမဟုတ်ဘူးကျင့်ရမယ်တရားမဟုတ်ဘူးလို့ဆိုလို့လေတဘာဝတရားလို့ဆိုပေမဲ့တရားမဟုတ်ဘူးပေါ့ဒါကြောင့်ဒီမြင်ဟာတရားတဲ့အမြင်မဟုတ်ဘူးတမာတဲ့အမြင်မဟုတ်ဘူးမိစ္ဆာအမြင်ပဲဖြစ်တယ်ဆောင်ယူထားတိုက်တဲ့အမြင်မဟုတ်ဘူးလို့ဆိုလို့လေပေါ့အစိတ်မြင်ချက်ဟာတရားတဲ့အမြင်မဟုတ်ဘူးလို့အစိတ်မြင်ကျဟာလေတရားတဲ့အမြင်မဟုတ်ဘူးပဲဖြစ်တယ်အစုမှာတရားတဲ့မတရားဘူးပြောစရာမရှိဘူးအစုဟာရည်မြေတွေတောတောင်တွေတစ်ပင်တွေတလိမ့်ဆန်တွေလူတွေအစရှိတာတွေဖြစ်တယ်အဲ့ဒီမှာပဲငါတွေသူတွေငါပတ်သားတွေသူပတ်သားတွေရန်သူတွေမိတ်ဆွေတွေဒါတွေဟာအစုကသိရတဲ့အရာတွေပဲအစုမြင်ဟာကောင်းနဲ့မကောင်းတတ်မှတ်ဖို့အချက်အလက်မရှိဘူးဒါကြောင့်ဒီမြင်ဟာလေတရားသိဖို့မဟုတ်ဘူးတရားတဲ့အမြင်မဟုတ်ဘူးအစိတ်အမြင်ပဲဖြစ်တယ်အစုမြင်ပဲဖြစ်ဖြစ်ဒါရီယာတရားတဲ့အမြင်တွေမဟုတ်ဘူးတရားနဲ့မပတ်သက်တဲ့အမြင်တွေပဲဖြစ်တယ်အမှုမြင်ကတော့အမှုမှာအကောင်းနဲ့အဆိုးလို့နှစ်မျိုးရှိနိုင်တာဖြစ်တယ်ဒါကြောင့်အမှုမှာဆောင်တဲ့နာမဆောင်တဲ့နာလို့ဖြစ်တာပေါ့ဆောင်တဲ့အမှုဟာဆောင်တရားဖြစ်လို့တရားဖြစ်တယ်မဆောင်တဲ့အမှုဟာမဆောင်တဲ့လို့မတရားဖြစ်တယ်ပြောရမယ်အမှုကိုကြည့်သူဟာအကောင်းထည်ကိုမသုံးသပ်မကြည့်မရှုကြည့်ဘူးအစိတ်ပိုင်းတွေကိုလည်းဒီလိုပဲမသုံးသပ်မရှုကြည့်ဘူးအစိတ်တွေအစုတွေကပါဝင်ဖြစ်ဖြစ်အဲ့ဒါတွေပေါ်မှာဖြစ်ထွန်းနေတဲ့အမှုတွေကိုပဲသုံးသပ်ရှုကြည့်တယ်အမှုမှာမကောင်းမှုပြနေရင်အဲ့ဒီမကောင်းတဲ့အမှုကိုပယ်မှာပဲအမှုတွေကပယ်လို့လည်းရတယ်ပြီးတော့မကောင်းမှုကိုပယ်ရင်ကောင်းလာတယ်ကောင်းလာတာတရားမဟုတ်လားဒီတော့အမှုကိုကြည့်ရသူကတရားဆောင်နိုင်သူဖြစ်တယ်ဒါကြောင့်ဒီမျိုးကိုတမာတဲ့အမြင်လို့ပြောရတာဖြစ်တယ်တမာတဲ့အနေအားဒီလောက်ဆိုရင်မလွဲမမားရှိလောက်ပြီးဖြစ်မယ်။ဉာဏ်နဲ့တရားအစိတ်ပိုင်းတွေဟာဒီအစိတ်ပိုင်းမှန်ရင်မလွဲတမ်းဖြစ်စရာပဲ။တမာတဲ့အနေအားတရားရဲ့အစိတ်ပိုင်းရှစ်ချက်မှာအစအဦးဆုံးချက်ပဲ။တရားရဲ့ငုတ်ဦးပေါ်ငုတ်ဦးတက်အောင်ဝင်ရင်ဉာဏ်ချက်တွေမှာအခက်မရှိဖြစ်မယ်။တမာတဲ့အတွေ့ဒုတိယအချက်အရာကောက်ကြရအောင်။တမာတဲ့အတွေ့ပဲ။တမာတဲ့အတွေ့ဟာပါလေ။တမာရဲ့အနက်ကတော့တည်ပြီးသားဖြစ်တယ်။မချွေရင်းတဲ့အတွေ့ပဲ။အတွေ့ဆိုတာဘယ်လိုဟာလဲကိုတိမြင်ထားတဲ့အတိမြင်ကာလဌာနပေရောကရှိရှိသမျှမှာဘယ်လောက်အံဝင်ကိုကြဖြစ်တယ်လဲမဖြစ်ဘူးလေဖြန့်ကျက်စိတ်ကူးတာပြီးဖြစ်တယ်ဒုက္ခတွေကိုဒုက္ခတွေလို့မြင်တာဟာတမာအမြင်ဖြစ်တယ်အဲ့ဒီအမြင်ဟာဘယ်အထိဟုတ်တယ်လဲကာလရှိသမျှတွေမှာဒုက္ခတွေကဒုက္ခတွေဖြစ်ရှိနေမလားမရှိနေဘူးလားဒါကိုကာလဌာနပေရောကမြင်ရင်ဒုက္ခတွေကဒုက္ခတွေပဲဖြစ်တယ်လို့သိမြင်တာဟာတမာတဲ့အတွေ့ဖြစ်တယ်ဒီတမာတဲ့အတွေးဟာတမာတဲ့အမြင်ရဲ့ကျေးဇူးတရားကိုခံယူရတယ်။
ဒီတမာတဲ့အမြင်ရကိုရင်ဆိုင်စရာတွေကိုဘလို့ရင်ဆိုင်ဆောင်ရွက်ရမယ်ဒီလိုဆောင်ရွက်လုပ်ကြိုင်မှာတမာမယ်လို့အတွေးခေါ်လုပ်တာပဲဖြစ်တယ်ငင်းနေတိုင်းလုပ်ကြိုင်ပြောဆိုနေထိုင်နိုင်အောင်စိတ်ကူးချက်တွေဟာတမာတဲ့အတွေးခေါ်ပဲပေါ့တရားရဲ့အစိတ်ပိုင်း၈ချက်မှာဒီ၂ချက်ဟာအစုတစုပဲပညာစုလို့သိရမယ်ဒီပညာနဲ့ပတ်သက်တဲ့အချက်စုလို့သိရမှာပေါ့ဒီတိပညာချက်တွေဟာပြောစုပြုမှုနဲ့နေထိုင်မှုကိုတက်မှတ်အောင်အထောက်အကူပြုမဲ့အချက်တွေဖြစ်တယ်။တရားရဲ့အစိတ်ပိုင်း၈ချက်ထဲကကျန်တဲ့အစိတ်ပိုင်း၆ချက်အနက်၈၃ချက်ကတိလအစုအချက်တွေဖြစ်တယ်။နောက်၃ချက်ကတော့တမာတိတွေလို့ခေါ်ရတယ်။တိလအစုတရားအစိတ်ပိုင်းတိလအစုတရားအစိတ်ပိုင်း၃ချက်ကတမာအပြောတမာအလုပ်တမာအနေဒီ၃ချက်ပဲ။မတမာအပြောအလုပ်အနေဒါတွေရဲ့စန့်ကျင်ဘက်တွေပေါ့။တမာတဲ့အပြောဒီသုံးချက်မှာတမာတဲ့အပြောကိုအနက်ဖွင့်ရမယ်အပြောဆိုတာစကားလို့သိပြီးပဲစကားဟာလူချင်းချင်းဆက်ဆံရမှာပြောတဲ့စကားနဲ့မဟုတ်ရမှာပြောတဲ့စကားလို့နှစ်မျိုးရှိနိုင်တယ်ဒီမှာတော့လူချင်းဆက်ဆံရမှာပြောတဲ့စကားပဲဖြစ်ရမယ်တခြားစကားမဖြစ်ရဘူးလူချင်းဆက်ဆံစကားမှာလည်းစိတ်ပါတဲ့စကားစိတ်မပါတဲ့စကားလို့နှစ်မျိုးရှိပြန်တယ်ဒီမှာစိတ်ပါတဲ့စကားပဲဖြစ်ရမယ်စိတ်မပါတဲ့စကားမဖြစ်ရဘူးနောက်ထပ်လည်းရှိသေးတယ်စိတ်ပါတဲ့စကားမှာလွန်ကျူးမှုရှိတဲ့စကားမလွန်ကျူးတဲ့စကားလို့နှစ်မျိုးဖြစ်တယ်ဒီမှာမလွန်ကျူးတဲ့စကားပဲဖြစ်ရမယ်အဲ့ဒီစကားမှာတမာပြောဖြစ်မယ်လူချင်းပြောတဲ့အခါမကောင်းတဲ့စကားတွေကပြောဆိုမှု၄မျိုးရှိတယ်လိန်တဲ့ပြောဆိုတာဆဲဆိုပြောဆိုတာဂုံးတိုက်ပြောဆိုတာနဲ့အတင်းချင်းပြောဆိုတာတွေပဲလိန်လေပြောလိန်နဲ့ပြောဆိုရဲဆိုတာကိုယ့်ကိုယ်နဲ့ဆက်ပြီးမဟုတ်မမှန်တာတွေပြောဆိုတာပဲလူချင်းဆက်ဆံတဲ့အခါပြောတဲ့စိတ်ပါတဲ့စကားကတော့စိတ်မပါတဲ့စကားအင်္ဂါရက်တွေကလွတ်တဲ့စကားတွေပဲဒီစကားတွေမှာလဲလွန်ကျူးမှုပါတဲ့စကားဆိုတာအမြင်မှအတွေးမှတွေနဲ့ပြောဆိုရဲကောင်းဆိုးနှစ်တန်စကားတွေပဲကာမတုခလိကနောက်လိုက်သူတွေဟာစကားတွေပြောမှာပဲကောင်းဆိုးနှစ်တန်ဖြစ်မှာပဲအဲ့ဒီစကားတွေကလွန်ကျူးရဲ့စကားတွေဖြစ်တယ်အတကီလာမထာနောက်လိုက်သမားတွေလည်းဒီလိုပဲသူတို့အမှုရကောင်းဆုံးနဲ့တန်စကားတွေပြောမှာပဲအဲ့ဒါတွေလည်းလွန်ကျူးတဲ့စကားတွေဖြစ်တယ်ပြည့်စုံဖို့၃ချက်ဒီတော့သမားတွေစကားပြုတ်အချက်၃ချက်နဲ့ပြည့်စုံဖို့လိုအပ်တယ်ပထမတစ်ချက်ကလူချင်းပြောတဲ့စကားဖြစ်ရမယ်နှစ်ချက်ကစိတ်ပါတဲ့စကားဖြစ်ရမယ်၃ချက်ကလွန်ကျူးတဲ့စကားဖြစ်ရမယ်ပေါ့ဒီမှာအဆုံးသတိပြုစရာကစိတ်ပါကောင်းတဲ့စကားဖြစ်ုံနဲ့တမာတဲ့စကားမဖြစ်ဘူးဆိုရမယ်ဒါသတိထားမိမှဖြစ်တယ်ဒီလိုမဟုတ်ရင်တမာတဲ့စကားအရာကောက်တဲ့အခါလွဲချော်လိမ့်မယ်ငြင်းကျူးမှုရှိနဲ့မရှိဘူးဘာနဲ့ခွဲရမလဲနေစရာရှိတယ်လွယ်လွယ်ဖြေကတော့အစွန်တရားတွေနဲ့ညှိနေလို့လို့ဖြေဖို့ပဲဒီလိုဖြေတာနဲ့ဘာကြောင့်ငြင်းကျူးဖြစ်ရတာလဲအမေးတက်နိုင်တယ်အဲ့ဒီအစွန်တွေကအတိနဲ့လုံနေတာတွေမဟုတ်ဘူးအစွဲနဲ့လုံနေတာတွေဖြစ်မယ်ဒါကိုပဲလေးနဲ့အောင်ပြောရင်အစွန်းလုပ်ငန်းကြီးကကိုယ့်အကူလုပ်နေတာမျိုးဟုတ်ဘူးအပပယောဂကြီးကပူဝင်ပြီးလုပ်နေတာဖြစ်တယ်လို့ပြောရမယ်ပုတ်ပုတ်ပြောရင်တော့ဒီအစွန်းလုပ်ကြီးကကြောင်ကန်းကန်းလုပ်ပြီးဖြစ်တယ်ပြောရမှာပဲပြောရမှာပဲပြုမြဲပြုသဘောတရားနောက်ကောက်ကောက်ပါဖြစ်နေတာပေါ့ဒါကြောင့်ဒီလုပ်သေးကအပြောကြီးကလွန်ကျူးရဲ့အပြောကြီးပဲအစွန်းကြီးရဲ့အပြောကြီးကလွန်ကျူးမှုရှိကြောင်းဒီလိုသိရတယ်ဒီတော့တမာတဲ့အပြောဟာလွန်ကျူးခြင်းမရှိတဲ့လူချင်းချင်းပြောဆိုရင်စိတ်ပါတဲ့စကားကောင်းတွေဖြစ်တယ်လို့ပြောရမယ်။တမာတဲ့အလုပ်တမာတဲ့အလုပ်ကြောင့်ဆက်ရမယ်။တမာတဲ့အလုပ်ဟာလူတွေပေါ်ပြုလုပ်တဲ့အလုပ်တွေဖြစ်ရမယ်။စိတ်ပါတဲ့အလုပ်တွေလည်းဖြစ်ရမယ်။မလွန်ကျူးတဲ့အလုပ်တွေဖြစ်ရမယ်ဆိုတာလည်းပါရမယ်။ဒီချက်၃ချက်နဲ့ပြည့်စုံတဲ့အလုပ်ဟာတမာတဲ့အလုပ်ပါပဲ။စိတ်ပါတဲ့အလုပ်ဖြစ်ရမယ်ဆိုတာအရာကောက်ကိုအချက်၃ချက်နဲ့တတ်မှတ်ရမယ်။သုံးချက်ကမတက်ပြက်မငင်းသေးတာဖြစ်ရမယ်မကိုးမလူရတာဖြစ်ရမယ်အာယုံမကျူးတာလည်းဖြစ်ရမယ်ဒါတွေပဲဒီတော့တမာလုပ်ဆိုတာစိတ်ပါတဲ့အလုပ်တွေကိုလူချင်းချင်းပေါ်မှာလွန်ကျူးမှုမပါဘဲပြုလုပ်မှုတွေကိုပြောရမယ်ဒီမှာလွန်ကျူးရဲ့အတိတ်ပဲကိုပြီးခဲ့တော့ငါအတိုင်းသိရမှာပဲကောင်းတာတွေကိုလုပ်နေပေမဲ့အသိဉာဏ်နဲ့လုပ်နေတာမဟုတ်ပဲအစွဲနဲ့အလေးနဲ့လုပ်နေတာတွေဟာဒုနဲ့ဒုရှိတယ်မမမကန်တဲ့အယူတွေနဲ့အကောင်းလုပ်နေလုပ်နေပြတာတွေကိုအလွယ်တွေ့နိုင်တယ်။အမှားသုံးသပ်မှုတွေနဲ့လုပ်နေကြတာဖြစ်လို့သူတို့အလုပ်တွေဟာကောင်းပေမဲ့တမာတဲ့အလုပ်မဖြစ်ဘူး။ဒါလက်ခံဖို့နည်းနည်းခက်စရာလို့ဖြစ်ဖို့ရှိတယ်။အထင်ရှားဆုံးမြင်သာအောင်ပုံဆောင်ကြည့်ရမှာကအယူကပြုလုပ်တဲ့အကောင်းတွေပဲ
ဒီကောင်းလို့ဒီကောင်းပြီနဲ့တကယ်ကောင်းလို့ပြပြဝဝလက်ခံနိုင်ကြပါမလားဒါကစစ်ဆေးကြည့်လက်ခံခတ်တာဖြစ်သွားမှာပါပဲဒီတော့တမာလို့ဟာအချက်၃ချက်ရှိတယ်လူချင်းချင်းပေါ်မှာစိတ်ပါလက်ပါကောင်းတာတွေကိုလုံကျုံမှုမပါပဲလုပ်တဲ့အလုပ်တွေဖြစ်တယ်ပေါ့တမာတဲ့အနေတမာတဲ့အနေကိုဆက်ပြီးအနက်ကိုရအောင်ဒီစိတ်ပိုင်းအချက်တွေကိုပါဠိမှာတမာအာဇီဝလို့လာတယ်အာဇီဝဆိုတဲ့ပါဠိကိုအနေလို့ပါတာပြန်လိုက်တယ်။တာဝန်တချို့ကအသက်ငွေးမှုလို့ပြန်ကြတယ်။အဲ့ဒါရဲ့အရာကိုစာဝတ်နေရေးအတွက်စီးပွားကြီးပွားလုပ်ငန်းလုပ်တာတွေလုပ်တာတွေကိုပြောကြတယ်။ဒီပြောမှမှန်ဘူး။ဒါကြောင့်လေဆိုတော့သူတို့ပြောတဲ့စကားတွေမှာပဲပေါ်ပြနေတယ်။သူတို့ကကုံတယ်လေလေလုံးမှုတွေမှာတမာတဲ့အပြောလုပ်နေတဲ့လုပ်ရည်တမာတဲ့အာဇီဝအသက်ငွေးမှုပဲလို့ပြောကြတယ်။ဒီတော့ဒီဓမ္မအင်္ဂါရက်ဟာအင်္ဂါရက်တရားတရက်မဟုတ်တော့ပဲရှေ့အင်္ဂါနှစ်ရက်ကိုပေါင်းပြီးပြန်ယူထားတာဖြစ်နေလို့ပဲဒီအင်္ဂါရက်ကအတမွေးဝမ်းကြောင်းနဲ့ဆက်တာဖြစ်လို့မချေပတင်ဘူးရှေ့အင်္ဂါရက်နှစ်ခုမှာအတမွေးနဲ့ဆက်တဲ့အပြောလုပ်တွေမပါဘူးလို့မပြောနိုင်ဘူးအတမွေးမှုပဲဖြစ်ဖြစ်အတမွေးမှုနဲ့ဖြစ်ဖြစ်အတမွေးမှုမဟုတ်တာနဲ့ဖြစ်ဖြစ်မတမာတဲ့အပြောတွေအလုပ်တွေမှန်သမျှဟာတမာအပြောလုပ်တွေမဟုတ်လို့ပဲဒီတော့ဒီချက်ဒါတွေထက်ယူရင်အင်္ဂါရက်မဟုတ်ပဲယူထားတာဖြစ်လို့ဒီအင်္ဂါရက်ဟာအင်္ဂါရက်တည်းရဲ့အဖြစ်မမြောက်သေးရှိစရာဖြစ်သွားမယ်။ဒါကြောင့်ဒီအင်္ဂါရက်ရဲ့အရာဟာဒီလိုကောက်ရမှာမဟုတ်တာထင်ရှားတယ်။ကံစားရုပ်တွေတမာဒီတော့တမာအာဇီဝရဲ့အရာဟာတမာတဲ့အနေလို့ဆိုရတဲ့တဝင်းရှင်ပန်မိထိုင်လှုပ်ရှားမှုဖြစ်တယ်။မျက်လုံးမျက်ခုံးနှုတ်ခမ်းမျက်နှာနဲ့လက်ချေကိုယ်ရဲ့ဟန်တန်တွေတမာတမတ်ဖြစ်နေတာပဲဖြစ်တယ်။ဒီချက်ဟာစိတ်နေစိတ်ထားနဲ့တက်ဆိုင်နေသူအားဖြင့်အတိအကျဆိုရင်ကံနဲ့တက်ဆိုင်နေကံစားရုပ်ဒီတမာနေတာရဲ့အလုပ်ပဲတမာတဲ့အနေတမာအာဇီဝကိုအနက်ခွင့်ကြရဒီမှာလည်းအချက်၃ချက်ရှိမှာပဲလူချင်းချင်းဆက်ဆံရမှာရှိတဲ့မျက်နာအနေထားကိုယ်လက်ဟန်ပန်အနေထားတွေဖြစ်ရမယ်စိတ်လဲပါရမယ်လူကျူးကိုလည်းကင်းရမယ်ဒီ၃ချက်ပဲလူချင်းဆက်ဆံမှုဆိုင်ရာမှာမဟုတ်တဲ့ညနာခြေလက်အနေထားဆိုရင်လည်းတမာတဲ့အနေနဲ့မတက်ဆိုင်ဘူးစိတ်မပါဘူးဆိုလဲဒီလိုပဲလူချင်းဆက်ဆံရေးလည်းဖြစ်စိတ်ပါတဲ့ဟန်ပန်အနေထားရှိတာလည်းဖြစ်အောင်လို့တော့မှလူကျူးတဲ့အနေထားဖြစ်နေရင်တမာတဲ့အနေမဖြစ်ဘူးမတမာတဲ့အနေပဲဖြစ်မယ်ဒါကြောင့်တမာတဲ့အနေဖြစ်ဒီချက်၃ချက်မပြတ်မကွက်ရှိနေဘူးလို့အပ်တယ်ဒီ၃ချက်ထဲမှာပဲစိတ်ပါတဲ့အမိဆိုတာဘယ်လိုနေတာရဲ့နာမည်လဲလေးပွင့်ရှိတယ်။ဒါကြောင့်ဒါကိုရှင်းရမယ်။လူချင်းချင်းဆက်ဆံတဲ့သူရဲ့လူချင်းချင်းဆက်ဆံတဲ့သူရဲ့စိတ်မှာစိတ်ဆိုးပြပါကစိတ်စာဒိဋ္ဌာနဲ့အမြင်လွဲဒိဋ္ဌာဒိဋ္ဌိဒီ၃ပါးရဲ့တဘာဝရှိနေသူရဲ့ဉာဏ်ခြေလက်ကိုယ်ဟန်နေထားရတာတဘာမှမရှိသူရဲ့ဉာဏ်ခြေလက်ကိုယ်ဟန်နေထားရနဲ့မတူကွဲပြားခြားနာကြတယ်။မကောင်းတဲ့မကောင်းတဲ့စိတ်အကျင့်၃မျိုးတွေကတစ်မျိုးမျိုးအဝေခံထားရသူရဲ့ကိုယ်ရဲ့မျက်နှာအနေထားတွေကမကောင်းုံကြဒေါသဖြစ်နေမဲ့မျက်နှာခြေလက်တွေကတောင့်တင်းခတ်မှနေတာကိုအလွယ်ပဲသိကြတယ်လောဘဖြစ်နေသူရဲ့ခြေလက်မျက်နှာတွေလည်းဒီလိုပဲတစ်မျိုးတစ်ပုံအားဖြင့်သိတာထင်ရှားနေတယ်အကျဉ်းငင်းလွဲမှနေသူရဲ့အနေထားတွေလည်းမလှပကြပါဘူးသိတာလှပါဒီလိုမဟုတ်သူရဲ့ကိုယ့်ရဲ့မျက်နာတွေဟာဆက်ဆံရေးမှာကောင်းလာရင်ဒါကလည်းအစိမ့်စိတ်မပြောတတ်ကြရင်သာရှိကြမယ်ဒီလိုကောင်းတဲ့ကိုယ့်ရဲ့မျက်နာအနေတွေကိုလူတွေသိကြတယ်တမာတဲ့အနေ၃ပါးဒီတော့တမာတဲ့အနေရဲ့အင်္ဂါ၁ရက်ဖြစ်တဲ့ကောင်းမွန်တဲ့အနေဟာအချက်၃ချက်ရှိတယ်ပေါ့ပြန်ရည်တွက်ရင်လောဘမကြီးတဲ့အနေဒေါသမကြီးတဲ့အနေနဲ့အထင်မလွဲတဲ့အနေဒီ၃ပါးပဲတမာတဲ့အနေဖြစ်အောင်ဆိုတော့အချက်၃ချက်ရှိရမှာပေါ့ဒီလိုစိတ်ပါတဲ့ကိုယ့်ရဲ့မျက်နှာအနေလေးရှိရမယ်ဒီနေရီယာလူမှုဆက်ဆံရေးအရာမှလည်းဖြစ်ရမယ်မလုံခြုံတာလည်းဖြစ်ရမယ်မလုံခြုံတာဖြစ်ပေါ်လို့တော့ပြီးခဲ့တဲ့အချက်တွေမှာပြောချက်တွေအတိုင်းပဲနားလည်ပြီးရမယ်အစွန်းမကပ်ပဲကောင်းမွန်တဲ့အနေတွေနဲ့ဆက်ဆံတာဖြစ်ရမယ်ပေါ့ဒါဆိုရင်တမာအနေပဲတမာတဲ့အပြောအလုပ်နေဒီ၃ခုရဲ့အရာတွေကောက်ပြီးခဲ့ပြီဒါဟာတီလဆိုရတဲ့ပါဝနာပဲတရားရဲ့အဆုံးအမမှာဘာဝနာဆိုရိတ်ပွားများရမယ်တရားဟာ၃ပါးပဲရှိတယ်။သီလဘာဝနာ၊တမာတိဘာဝနာနဲ့ပညာဘာဝနာပဲ။တမာတဲ့အမြင်နဲ့တမာတဲ့အတွေးဟာပညာဘာဝနာပဲ။အတိတရားဖြစ်ပွားရမယ်တရားလို့ဆိုလို့ရတယ်။သီလတရားဖြစ်ပွားရမယ်ဘာဝနာတရားဟာတမာအပြောတမာအလုပ်နဲ့တမာအနေဒီ၃ပါးပဲ။သီလ၃ပါးဒ
ီတုံးမကိုတီလာလို့ခေါ်ရတဲ့အကြောင်းနည်းနည်းလေ့လာကြအောင်သူတီလာဆိုတဲ့စကားလုံးဟာကြောက်တုံးကြောက်တန်ရဲ့နာမည်ဖြစ်တယ်ဒီမှာတော့တမာတဲ့အပြောအလုပ်နေပြီကိုတီလာလို့ပြောနေဒါတင်စားပြောလိုက်တာပဲတင်စားပုံကကြောက်တုံးကြောက်တန်ရမရွေ့မရိုင်ခိုင်နေဒီတမာတဲ့အပြောအလုပ်နေတာလေဒီလိုပဲမရွေ့မရိုင်ခိုင်နေဒါမှမဟုတ်ခိုင်အောင်ထားရမယ့်အရာဖြစ်တယ်ပေါ့ဒါကြောင့်မရွေ့မရိုင်ခိုင်နေကြောက်တုံးကြောက်တန်ရဲ့တီလာဆိုတဲ့နာမည်မရွေ့မရိုင်ခိုင်နေဒါမှမဟုတ်မရွေ့မရိုင်ခိုင်အောင်ထားရမယ့်တမာတဲ့အပြောအလုပ်အနေတို့မှာတင်စားပြီးအဲ့ဒီတမာတဲ့အပြောအလုပ်အနေတွေကိုတီလာလို့နာမည်ပေးရတာဖြစ်တယ်ဒီတော့ဒီတရားစိတ်ပိုင်းအချက်သုံးချက်ဟာမရင်းမရိုင်ခိုင်ခိုင်ထားရမှာဖြစ်လို့တိလပွားရမှာဖြစ်လို့ဘာဝနာဆောင်စရာဖြစ်လို့တရားပေါ့ဒါကအထူးသိစေချင်တာရှိလို့ပြောလိုက်တာပဲသိစေချင်တာကတိလနဲ့ဆက်တဲ့သဘောထားပဲတိလတရားကိုအမျိုးမျိုးရှိတယ်လို့သိနေတတ်ကြတယ်တရားဖြစ်တဲ့တိလဟာဒီတစ်မျိုးပဲရှိတယ်လို့ဖြစ်တယ်ကျန်တဲ့တိလဆိုတာကတရားဘာဝနာဖြစ်တဲ့တိလတွေမဟုတ်ကြဘူးဝိနည်းတီလာဥပောတ္ထတီလာဒီလိုမျိုးပဲဖြစ်ကြတယ်ဒီလိုတီလာတွေကတော့ကာလဌာနပြယောကအလိုက်ငဲခံရတာတွေဖြစ်တယ်တရားဘာဝနာဖြစ်တဲ့တီလာကတော့တီလာဆိုတဲ့အတိုင်းစောက်တီလိုက်ဖြက်လိုက်လို့လို့မရတဲ့တီလာဖြစ်တယ်တီလာကိုစိတ်ပါတဲ့အခါကျင့်ပြီးစိတ်မပါတဲ့အခါပြန်ချလာလုတ်တက်ကြတယ်ဒါမလုတ်ကောင်းတာလုတ်တာဖြစ်တယ်တီလာဆိုတဲ့နာမည်ကိုပြက်အောင်လုတ်တာပဲတီလာတွေကမရွေ့မရိုင်ခိုင်အောင်စောက်ထားရမှာဖြစ်တယ်ဒါကြောင့်ယူလိုက်ချလိုက်လို့ရမှာမဟုတ်ဘူးလို့အလေးနဲ့သိပေးခဲ့ကြရမယ်။တိလအစုဓမ္မအစိတ်အပိုင်းတွေရဲ့အနက်ခွင့်နေတာလုံလောက်ပြီဖြစ်တယ်။ဓမ္မာတိအစုတရားအစိတ်ပိုင်းဓမ္မာတိတရားအစုဖြစ်တဲ့ဓမ္မတွေရဲ့အနက်တွေကိုစက်ခွင့်ကြရမယ်။ဓမ္မာတိအစုဖြစ်တဲ့ဓမ္မအချက်၃ချက်ရှိတယ်။ဓမ္မာတဲ့ကြိုးစားမှုဓမ္မာတဲ့လိုချောင်းမှုနဲ့ဓမ္မာတဲ့စိတ်ထားမှုပဲ။ဓမ္မာတဲ့ကြိုးစားမှုဒီသုံးချက်တည်းကတမာတဲ့ကြိုးစားမှုဟာဘလို့အဟာလဲတမာတဲ့ကြိုးစားမှုကတော့လုံချူးမှုမရှိတဲ့ကြိုးစားမှုပဲကြိုးစားရည်ဆိုတာဘလို့လုပ်တာလဲမေးဖို့ရှိတယ်ကြိုးစားရည်ဆိုတာပြီးခဲ့တဲ့ဒီလရင်းနဲ့ဆက်ပြီးပြည့်ရင်ပြည့်နေမပြည့်ရင်မပြည့်အောင်စောင့်ရှောက်တယ်မရှိသေးရင်ရှိအောင်လုပ်တယ်ရှိရင်လည်းတည်မြဲနေအောင်လုပ်တယ်ဒါတမျိုးမျိုးကိုကြိုးစားဆောင်ရွက်နေတာကိုကြိုးစားရည်ပြောရတာပဲဒီလေးချက်ဟာကြိုးစားမှုချင်းရလေးချက်ဖြစ်တယ်ဒီလေးချက်အကုန်လုံးမှာစူးစားရည်ဆိုတာမဟုတ်ဘူးလုတ်တင်ရရလိုအပ်တယ်လို့လုတ်တာဟာစူးစားတာပဲပုံစံကြည့်ရင်တီလာတွေကျိုးပေါက်နေတာတွေ့ရင်ပြင်ဆင်ဖာသေးတာတွေလုတ်တယ်ဒါလည်းစူးစားတာပဲတီလာတွေမပြည့်မစည်းတွေ့ရင်လည်းမပြည့်စည်းအောင်စူးစားလေဒီလိုလုတ်တာဟာဖြစ်တဲ့အဖြစ်ရဲ့အနှစ်ယောက်လုတ်တင်တာကိုမဆိုင်မတွလုတ်ချင်းဟာစူးစားတာပဲဖြစ်တယ်စူးစားရည်ဆိုလို့မနေမနာလုတ်ပြီးလုတ်နေတာကိုလုတ်ချင်းချင်းဆက်ဆံရေးဆိုင်ရာအကျင့်တီလာတွေနဲ့မပတ်သက်ပြီးအလုပ်ဟုတမရတွေမှာမနာတဲ့အဆက်မပြတ်လုပ်နေတာမျှတွေကိုဒီနေရာမှာစူးစမ်းဆိုရယ်စကလုံးသုံးတာမဟုတ်ဘူးဒီတော့စူးစမ်းမှုကိုအချက်၃ချက်လို့ပြောရမှာပဲလူချင်းချင်းဆက်ဆံရေးဆိုင်ရာဖြစ်ရမယ်စူးစမ်းလေးမျိုးတစ်မျိုးမျိုးပြုလုပ်ရမယ်လွန်ကျူးမှုမပါတဲ့စူးစမ်းတာဖြစ်ရမယ်ဒီ၃ချက်ပေါ့ဒီမှာလွန်ကျူးမှုနဲ့စူးစမ်းပုံကိုပေါ်အောင်ကြည့်ရမယ်အစွမ်းတပါကတ်တဲ့ကြိုးစားမှုဆိုရင်တော့လုံကျူးတဲ့ကြိုးစားမှုပေါ့ကာမတုခလိကနောက်လိုက်မှုဆိုင်ရာကြိုးစားမှုတွေနဲ့အတ္တကိလမထနောက်လိုက်မှုဆိုင်ရာကြိုးစားမှုတွေဟာအစွမ်းကတ်တဲ့ကြိုးစားမှုတွေပဲအစွမ်းကတ်အလုပ်တွေမှာအထုကြိုးစားစရာတွေကလည်းအများပြပဲအဲ့ဒါတွေလုပ်နေတာကိုတမာတဲ့ကြိုးစားမှုတွေလုပ်နေတာလို့အချိန်မမားဘူးလို့လေကြိုးစားရမှာမဟုတ်တာမှာကြိုးစားနေမိရင်လည်းတဲကိုစီကျိတ်တာလို့ပဲအကျိုးများမှာမဟုတ်ဘူးအားလုံးအားဆုံးရှုံးလာတဲ့အဖက်တည်းနဲ့ကြိုးစားခြင်းစိတ်ပေါအောင်လို့တော့မှကြိုးစားလိုက်တဲ့ကြိုးစားစရာတမာတဲ့ကြိုးစားမှုကိုတိမအကျိုးများအောင်ကြိုးစားနိုင်လိမ့်မယ်။ဖះကသူ့တရားရဲ့စိတ်ပိုင်းတွေကကြိုးစားမှုတစ်ချက်ဖြစ်တယ်လို့ညွှန်ပြခဲ့တယ်။ဒါပေမဲ့အဲ့ဒီကြိုးစားမှုဟာတမာတဲ့ကြိုးစားမှုဖြစ်တယ်လို့ညွှန်ခဲ့တာပဲ။ညွှန်ခဲ့တယ်ပဲဒီတော့ကြိုးစားမှုမှာတမာအောင်အကျိုးဂရုပြုကြရမယ်။လူဆက်ဆံရေးနဲ့ကောင်းဆက်တဲ့ကောင်းမွန်အောင်ဆောင်ရွက်မှုလူရတုံးနဲ့တူဆက်ဆံတဲ့အခါမှာကိုယ်နဲ့ဖြစ်စီနှုတ်နဲ့ဖြစ်စီမျက်နာနဲ့မျက်နာထားဟန်တန်လူရနဲ့ဖြစ်စီဆက်ဆံကြရတာဖြစ်တယ်အဲ့ဒီဆက်ဆံတဲ့ကိုယ်နှုတ်နှလုံးတွေမှာမတမာတာတွေပါနိုင်တယ်တမာအောင်လဲဆက်ဆံနိုင်တယ်တမာအောင်ဆက်ဆံမယ်လို့စောက်တီတတ်မှတ်ထားတဲ့ဂျားတာတွေမိလျော်လို့ဖြစ်ဖြစ်
多塔路贴贴南丁瓜路贴贴江江路要你找那么马瑞古弄的龙里贴多奶第六贴多里属于不如弄了嘞那猪猪属于那猪在天家嘛啦那妈妈的立塔都是不高的他都卖大的第六呢没属于的就开哪里娘家看家呀的路贴脸的路点的要看呀你高木瓜子路没呀的请你要看家呀第六批比属于第六啊第六呢是比第二名慢干的第六啊出来被六六压很多嘛的哦第六批六秒五下来第六就回答比的第二个呢大家好就这样啊六十三一呢是的高模上院户里的批压呢他妈的六家母独立啊他妈的独立啊批的他妈的六家母切骨那口家呀啊他妈的卢家母族啊他妈的历史的巴黎这个楼也变数这边。地铁电脑的这个楼是以来二年变故的。他妈的这里他不注意呢你妈的这里数的这个物故这个路撇家比他撇啊撇家的。这里这里也那里巴黎这里也那都会中国的看那呗。他妈的里不配来他的他妈的卢家母族这边破烂也能先多麻烦。你他妈的卢家木马嘞，这东家是亚美，不他妈卢金是三木三亚在撇亚美，弟弟啊卢金木跟那弟弟他木撇亚美，弟弟啊为啥撇巴巴卢口嘞？谁说谁啥那撇乌弟弟他妈撇的？大爷奶奶现在呀啊，弟弟他家乌奥米达卢哪里家的？呀呀奥米达哈他妈弟弟马后姑，弟他妈弟弟马奥米弟弟呀呀马个，过去嘛谁说撇巴巴呢？谁啥为啥问你？那你谁说呢？谁说为你啊？为你比白露奥美的利亚亚马达撇的？这查巴里乌奥美的利亚亚马乌丢人后顾？这查亚里乌这库马的利亚奥美的牛么撇钱泥巴？库马撇巴尼的谁说谁说乌撇巴尼巴拉鲁曼丹的利亚奥美亚马巴？但是伊的利亚姆三亚这吉尼亚马乌龙老比白。你的立马他妈撇不完了，说那把么搞的，他立撇不完的，说那把那来的路南山呀的嘛，比如奥美的立亚姆有一撇的人嘞，他立为撇的，他妈的立了么撇不？他爷爷他爷是一般十七天嘛把的，他立了么撇不有收入了吧？那我这个为啥呢？爹爸大叔的岁数岁啥的呀？这里山里这边的，我你你你的，他人那设备撇大的那是真是难的。你呀嘛，你谁说谁啥的，我们说了不？你今天是三爷呢，不得的，谁说谁啥娘不的，谁说谁啥路说不的，撇的。你又是三爷三爷嘛，不好的，谁说的谁啥的，你呀嘛，得理他不不好，不路说不的，撇的。你又是三爷三爷嘛，连谁说谁啥撇路不好的，他得理么他没路，没路的是哪呢？有些阿姨、女的阿姨、男的阿姨、里面些阿姨、第六些阿姨、第七些阿姨、九些阿姨、十些阿姨，这里么他们是哪里？你们阿妈说单位这里么他们有，他妈这里出云南的苏亚不？你们阿妈单位啊，这里啊是啊，是因为你们好不过。第六，他妈这里有出来人，表个脸在东街西安门口，你们是生意生意偏安门，为啥呢？别把他们问啊，我家啦偏安门，送你那来的路么好呀嘛偏安门大把的，这里大屋外不不不不表人，这里他也没阿有你啊，为啥别把他说的谁说谁啥个，我家啦偏安门，你谁说谁啥个嘞？你是生意生意嘛偏的，谁说谁啥嘛偏安门？你谁说谁啥这里他不啊？送你那来的，虽然他那么好不偏安门不？但是因他妈的卢家母撇皮的，他妈的谁他母？这边老兄弟呀，谁帮撇的？他妈他妈的，他妈的谁他屋里来呀？的确，我他妈的谁他你妈爹哪里？的确，真的是个龙背家人，一个都难家的。那苦了大的都来的，那婚姻不多嘛吧？如今是生意嘛，撇不的，龙中间也那啥啥事的，撇撇那个哪里不嘛？送那把撇的，水里没问题的，水沟里啦，为啥差他了哈？他妈的谁他？他妈他妈的吧的？比如他妈的谁他妈的在东街边是没？他妈如今是生意嘛，撇的龙中路的嘛，撇也没，就这样撇水路那啥？新烟雾都看，那大家眉目那大，那看哪里努力了？为啥查他是骗你呀？骗呀没？到底呀，送老来的，所以呢，路里人后背骗呀没？他说他妈的谁看不的？
တမာတဲ့စိတ်ထားဟာလူချင်းချင်းဆက်ဆံရမှာမှားယွင်းနေတာဗျာဒီလောက်ကျိုးနေတယ်လို့ပြန်လည်ဆန်းစစ်မှုပါသင်ငန်းစာယူတဲ့လုပ်ငန်းကိုလုပ်တဲ့စိတ်ထားဖြစ်တယ်အမားတွေချွင်ရင်ချက်တွေရဲ့စိုးရတဲ့ရလက်တွေလိလာတဲ့စိတ်ကူးဖြစ်တယ်စိတ်ကူးပုံကတာရီယာအိိဆာအပြည့်တွေပါလားဒုက္ခဆင်းရဲတွေပါလားအနတ္တနှိမ့်နေတွေပါလားလို့စိတ်ဝင်စားတာဖြစ်တယ်ဒါကိုလက္ခဏူပမိစ္ဆာနာဆံဖြစ်တဲ့လောကုတ္တရာဆံပွားတယ်လေပြောရတယ်။လူကြီးမှာမှားရင်လူကျူးချက်တွေဟာအဲ့ဒီလိုလက္ခဏာတွေတကယ်ပဲရှိကြတယ်။ဒါကိုဒီလိုလေ့လာတဲ့အခါအာယုံအဖြစ်နဲ့လေ့လာတာမဟုတ်ရင်တမာတဲ့စိတ်ထားဖြစ်တာပဲ။ဒါကိုပဲဒီလိုလေ့လာအောင်လို့တောင်းမှကာမတုခလိကနဲ့အတ္တကိလမထဒါရီနောက်လိုက်ပြီးလုပ်တဲ့အလုပ်ဖြစ်လေ့လာရင်တော့တမျိုးဖြစ်သွားမယ်။တမာတဲ့စိတ်ထားပေါ့။ဒီလက္ခဏူပနေသနာဆံဟာပွားပံများလာရင်အပင်ညာပေါက်တယ်အပင်ညာက၃မျိုးရှိတယ်ပုပ္ပေနိဝါဒလုပတိရှေးဖြစ်ဟောင်းအောင်းမိမှုဒိဋ္ဌဆက်ကုလုံမငင်းတွေ့မြင်မှုအတဝခယယူစည်းကုန်မှုဒီတော့ဒီဒုက္ခကိုဒုက္ခပဲလို့ပိုင်းခြားသိတဲ့တမာဒိဋ္ဌိတမာအမြင်ပတ်ပို့ပြီးတာပဲဖရာရဲ့တရားအချက်ရှိချက်ဟာတပြိုင်နက်တည်းပဲတပြိုင်နက်ပဲတစ်ခုတစ်ခုကျေစုပြုပြီးဖြစ်ပွားကြတယ်ဒီအချက်ရှိချက်ရဲ့အနက်ကောက်ဟာဒါဆိုလုံလောက်ပြီပေါ့